ရခိုင်ပြည်နယ်ဘူးသီးတောင်မြို့မှာအေဘီလ12ရက်နဲ့အေဘီလ18ရက်အကြားတပတ်မပြည့်တဲ့ကာလလေးအတွင်းမှာအင်ဂျီစုစုပေါင်း1000ကျော်မိရှုအဖျက်စီးခံခဲ့ရပါတယ်။ဘူးသီးတောင်မြို့ဟာမြို့ငယ်ကလေးဖြစ်ပြီးတော့မြို့ပေါ်အင်ဂျီအရေးအတွက်ဟာ1500လောက်သာရှိတဲ့အတွက်အခုမိရှုခံလိုက်ရတာဟာမြို့ရဲ့3ပုံ2ပုံလောက်လို့ဆိုနိုင်ပါတယ်။အေဘီလ15ရက်နေ့မှာနိုင်ငံတကာကျန်းမာရေးပရဟိတအဖွဲ့အစည်းတစ်ခုဖြစ်တဲ့နယ်စည်းမခြားဆရာဝန်များအဖွဲ့ရုံးခန်းနဲ့ဆေးကိုတောင်ကိုပါမိရှုဖြစ်စီခံရပါတယ်ဝန်တန်းနေအသက်မဆုံးရှုံးခဲ့ပေမဲ့အရေးပါတဲ့အသက်ငယ်ပဋိစီဝဇေတွေအပါအဝင်ဆေးပစ္စည်းရုံသုံးပစ္စည်းတွေဆုံးရှုံးခဲ့တယ်လို့နေစည်းမချာဆရာဝန်များအဖွဲ့ကသတင်းထုတ်ပြန်ထားပါတယ်ဒီဖြစ်စဉ်တွေနဲ့ပတ်သက်ပြီးတော့ The New Indian Express သတင်းဌာနကသတင်းရေးသားရမှာစစ်ကောင်စီက ARSA Arakan Rohingya ကင်တရေးတပ်နဲ့ ARAArakan Rohingya Army တို့ကိုလက်ကျင့်တင်နန်းပေးပြီးတော့အေးအေးရခိုင်တပ်တော်ကိုတိုက်ခိုက်ခိုင်းထားတယ်လို့သတင်းရေးသားထားပါတယ်။ဘူးသီးတောင်မြို့နယ်အမှန်ငါရက်ွက်မှာဧပြီလ18ရက်နေ့မနေ့17နာရီလောက်မှာမီးလောင်ကျွမ်းမှုဖြစ်ပွားခဲ့တယ်။မီးလောင်ကျွမ်းမှုနဲ့ပတ်သက်ပြီးတော့ကျန်းဘက်အဖွဲ့အနေနဲ့လည်းအဖွဲ့ကတမတော်ကလှုပ်ဆောင်တယ်။တချို့ဘူးသီးတောင်မှာနေတဲ့မွတ်စလင်တွေကလှုပ်ဆောင်ခဲ့တယ်ဆိုပြီးတော့ကြာဆွဆွဲချက်များထွက်ပေါ်နေတာလဲကျွန်တော်တို့တွေ့ရပါတယ်ဒါအပြင်အိန္ဒိယရဲ့မီဒီယာတစ်ခုဖြစ်တဲ့ Indian Express ဆိုတဲ့ဒါသတင်းဌာနကလည်းဒါနဲ့ပတ်သက်ပြီးရေးသားနေတာလဲတွေ့ရတယ်ဒါအပြင်အကျန်းဖက်အေအေကောင်းဆောင်ထွန်းမြတ်နိုင်ငံလဲသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာမြန်မာနိုင်ငံမှာဟိန္ဒူဘာသာဝင်1600နဲ့ဗုဒ္ဓဘာသာဝင်120ကိုအစ္စလာမ်ဘီအကြမ်းဖက်အဖွဲ့တွေကဖမ်းဆီးထားတယ်ဆိုပြောကြ။ဤသားထားတာကိုတွေ့ရပါတယ်။ဒီဤသားချက်များဒီပေါ်ပြချက်များသည်တခိုင်ပြည်နယ်ဘူးသီးတော်မောင်တော်ဒေသမှာလူမျိုးရေးပြည်ပကဖြစ်ပေါ်အောင်တမတော်နဲ့လူမျိုးရေးတပ်ဖွဲ့ဝင်တွေကိုအထင်အမြင်လွဲအောင်တမင်သက်သက်ရုံမာတဲ့လောက်ကြံဖန်တီရေးသားမှုများတာဖြစ်တယ်ဆိုတာကိုကျွန်တော်ပြောချင်ပါတယ်ရိုဟင်ဂျာတွေကိုတတလုံးတူတူခါခါမုန်းတီးတဲ့စစ်ကောင်စီဟာဒီဒီချိန်မှာသူတို့ဘက်ကရက်တီကာကွယ်ပြောဆိုပေးနေတဲ့အတွက်တချို့လူတွေအတွက်တော့အံ့အားသင့်စရာဖြစ်ကောင်းဖြစ်ပါလိမ့်မယ်ဒါပေမဲ့ဒါဟာအစ်စ်အစမ်းမဟုတ်ပါဘူးဦးသိန်းစိန်ရဲ့ကြံ့ဖွန့်ပါတီဟာရိုဟင်ဂျာတွေကို white card ထုတ်ပေးပြီးတော့ကြံ့ခံရေးပါတီအတွက်မဲထည့်ခိုင်းခဲ့ဘူးပါတယ်ရိုဟင်ဂျာအမတ်ဥရွှေမောင်တောင်မှကြန့်ခံရေးကိုယ်စားလှယ်အဖြစ်နဲ့ဝင်ရောက်ရှင်ပြိုင်ပြီးတော့အနိုင်ရခဲ့ပူပါတယ်။ AA ရဲ့ပြောခွင့်ရပုဂ္ဂိုလ်ခိုင်တုခကလည်းစစ်ကောင်စီဟာ ARSA Arakan Rohingya ကင်တရေးတပ်နဲ့ ARA Arakan Rohingya Army တို့ကိုလက်ကျင့်တင်နန်းပေးပြီးတော့သူတို့စစ်ကောင်စီနဲ့အတူတူ AA ကိုလက်တွဲတိုက်ခိုက်နေတယ်လို့ AB လ13ရက်နေ့က Telegram ကနေပြီးတော့ရေးသားကြေညာခဲ့ပါတယ်။စစ်ကောင်စီဟာ Rohingya လူငယ်အများအပြားကိုအတင်းအဓမ္မစစ်တပ်ထဲဆွဲသွင်းခဲ့တာကိုလည်းဗီဒီယိုတက်တည်နေတကွပြည်သူအများကတွေ့ရှိကြပြီးဖြစ်ပါတယ်။ဒါတွေကိုကြည့်ရင်စစ်ကောင်စီဟာလူမျိုးရေးပြိပခကြီးတစ်ခုကိုဖန်တီးဖို့အတွက်ခြေလှမ်းအသစ်တွေစတင်နေပြီလားလို့မေးခွန်းထုတ်เสียဖြစ်လာပါတယ်။ကိုကတ်မှာစစ်သားတယောက်ကဇေဒီကိုတူနဲ့တက်ထူစဉ်တုန်းကလည်းစစ်ကောင်စီကနိုင်ငံတော်မှာဘာသာရေးလှုံ့ဆော်မှုတွေလုပ်ခဲ့တာအများအသိပြီးဖြစ်ပါတယ်။ဖြူးမြို့နယ်မှာမိန်းကလေးတယောက်ကိုမွတ်စလင်လူငယ်ကတပ်ဖြတ်မှုဖြစ်ပေါ်တော့လေရန်ကုန်မန္တလေးကမဘသတွေအုံနဲ့ကျင်းနဲ့ပြိုဆင်းလာပြီးတော့ဘာသာရေးအဓိကရုံးတစ်ခုဖြစ်ပေါ်အောင်လှုပ်ဆော်ဖို့ကြိုးစားခဲ့ပါတယ်မဘသနဲ့စစ်ကောင်စီဟာနှစ်ကိုတစိမ့်ဆိုတာကိုလည်းပြည်သူအများသိရှိကြပြီးဖြစ်ပါတယ်ရခိုင်ပြည်နယ်မှာဖြစ်ခဲ့တဲ့လူမျိုးရေးပြိပက္ခတွေကိုတမတော်မြန်မာနိုင်ငံရဲတပ်ဖွဲ့အစိုးရဝန်ထမ်းပိုင်းဆိုင်ရာအဖွဲ့အစည်းတွေကဘယ်တော့မှစတင်ခဲ့တာမရှိဘူးလူမျိုးစုဘက်တဘက်ဘက်ကတာစတင်ခဲ့တာရှိတယ်အဲစတင်ခဲ့တဲ့ပြိပက္ခတွေကိုတမတော်မြန်မာနိုင်ငံရဲတပ်ဖွဲ့လုံခြုံရေးအဖွဲ့အစည်းတွေနဲ့အစိုးရဝန်ထမ်းတွေကပဲပြန်လည်ထိန်းသိမ်းရတာဖြစ်တယ်လူမျိုးရေးပြိပက္ခတွေကိုတမတော်ကဘယ်တော့မှ
စတင်ခဲ့တာမရှိဘူးလို့ဗိုလ်ချုပ်စောမင်းထွန်းကဆိုသွားပါတယ်။တမိုင်းထောက်ထားတဲ့အချက်လက်တွေကိုပြန်လည်ပြီးတော့ဆန်းစစ်ကြည့်ရင်တော့လူမျိုးရေးပြိပက္ခတွေဟာဘယ်တော့မှဖြစ်ဖြစ်တက်မတော်ကစခဲ့တာကများတယ်ဆိုတာကိုတွေ့ရပါတယ်။ရှေ့ထွက်ပြီးတော့ဗျောင်စတင်တာနဲ့နောက်ွယ်ကနေကျိုးကင်တာမျိုးသာကွာခြားလေရှိပါတယ်။နိုင်ငံတကာကလည်းဒီလိုပဲယုံကြည်ထားကြတာပါ။ The attacks were planned, premeditated, and coordinated. The perpetrator was the Burmese military and security forces. I call on the Myanmar authorities to suspend military action, end the violence, uphold the rule of law, and recognize the right of return of all those who had to leave the country. မကြတဲ့ခင်ကလည်းရခိုင်ပြည်နယ်မှာအေအေကိုမလိုလားကြောင်းရိုဟင်ဂျာတချို့ကဆန္ဒပြတာတွေဖြစ်ပွားခဲ့ပါတယ ဒါကြောင့်မို့19ရက်နေ့မှာမက်ဇာ19ရက်နေ့မှာမွတ်စလင်9000လောက်အေအေကိုအလိုမရှိတဲ့အကြောင်းဆန္ဒပြခဲ့တာရှိတယ်။23ရက်နေ့မှာလည်းထပ်မံပြီးဆန္ဒပြခဲ့တာရှိပါတယ်။အဲ23ရက်နေ့မှာပဲအေအေအနေနဲ့ညောင်ချောင်းရဲ့စိန်ချင်းပြရဲ့ကုဒါပြည်နေရမွတ်စလင်တွေကိုအေအေကိုထောက်ခံကြောင်းတံပြန်ဆန္ဒပြဖို့ဆိုလိုကြအတင်းကျစိတ်ခိုင်းခဲ့တာရှိတယ်။သို့တော့သွားရောက်ခဲ့ခြင်းမရှိတဲ့အတွက်ဒီကြီးရွာတွေကိုချင်းချောက်ချာပြီးပုတ်ခဲ့တယ်ဆိုတာလည်းတွေ့ရပါတယ်။ဆန္ဒပြခွင့်ရတာကစဉ်းစားစရာဖြစ်နေပါတယ်။စစ်ကောင်စီအုပ်ချုပ်ထားတဲ့နယ်မြေတွေမှာအခုကာလအတွင်းဆန္ဒပြခွင့်ရကြသူတွေဟာစစ်ကောင်စီရဲ့လူတွေကြီးပဲဖြစ်နေတာကိုတွေ့ရပါတယ်။စစ်ကောင်စီလိုလားတဲ့သူမဟုတ်လို့ရှိရင်10ယောက်15ယောက်လောက်စုဝေးဆန္ဒပြတာကိုတောင်းမှကားနဲ့တိုက်တနက်နဲ့ပစ်ခတ်တာကိုလူတွေအားလုံးသိကြပါတယ်။အေဟာရိုဟင်ဂျာတွေကိုသူတို့တပ်ဖွဲ့တွေပါဝင်ပြီးတော့စစ်ကောင်စီကိုတိုက်ခိုက်ဖို့စစ်သားစုဆောင်းနေတယ်လို့လဲဗိုလ်ချုပ်စော်မင်းထွန်းကလည်းပြောဆိုပြန်ပါတယ်ခုတကြံအတက်နေ့16ရက်နေ့နဲ့နှစ်စန်းတရနေ့19ရက်နေ့မှာတော့အေအေနဲ့ဘူးစီတော်တဝိုက်မှာရှိတဲ့ရွာတွေကိုအတန်ချက်ဆက်နဲ့ဒါမွတ်စလင်ရွာတွေကိုအတန်ချက်ဆက်နဲ့လိုက်အောင်ပြီးတော့ဂျာကျေးရွာအုပ်စုတစုကိုလူလက်ပိုင်းအရောက်နေရအေကိုပြေးဖို့တောင်းဆိုနေရရှိတယ်ရခိုင်ပြည်မှာရခိုင်တပ်တော်စစ်ကောင်စီအပြစ်မှာ ARS ARA တို့ပါပြန်လည်ထွက်ပေါ်လာတာဟာအလွန်စိုးရိမ်စရာကောင်းတဲ့အခြေအနေတစ်ခုရဲ့ရှေ့ပြေးလက္ခဏာရပ်တွေဖြစ်နိုင်ပါတယ်စစ်ကောင်စီဟာလူမျိုးရေးပြိပက္ခကြီးတစ်ခုကိုလိုလားနိုင်တယ်လို့နိုင်ငံရေးတုံ့တက်သူအများအပြားကယုံကြည်ယူဆကြပါတယ်ဘာကြောင့်လဲဆိုတော့စစ်ကောင်စီကျူးလွန်ခဲ့ဘူးသမျှဒုစရိုက်မှုတွေထဲမှာပြည်တွင်းဗုဒ္ဓဘာသာဝင်တချို့ရဲ့ထောက်ခံမှုကိုတစုံတရာရခဲ့ဘူးလားဆိုလို့ရိုဟင်ဂျာအရေးတစ်ခုပဲရှိခဲ့ဘူးလို့ပါအဲ့ဒါလို့လူမျိုးရေးပြိပခါကြီးတစ်ခုသာထွက်ပေါ်လာခဲ့ရင်လက်နက်ကင်တော်လှန်ရေးလမ်းကြောင်းအပေါ်မှာကြီးမားတဲ့အကျိုးတရားမှုတစုံတရာဖြစ်ကောင်းဖြစ်လာနိုင်ပါတယ်အဲ့ဒါကကိုကစစ်ကောင်စီလိုလားနေတဲ့အရာလဲဖြစ်နိုင်ပါတယ်ခင်ဗျာ